ကျွန်တော်တို့80နှစ်ပြည့်ပြီမယ်ကျွန်တော်တို့ကမနေ့တနေ့ကအခုချိန်မှာဗိုလ်ချုပ်ကြဆုံးသွားတယ်လို့ပဲကျွန်တော်ခံစားရပါတယ်အဲ့တော့ဒီအမြဲတမ်းဗိုလ်ချုပ်ကဲဆိုစိတ်ဓာတ်တွေရှင်သန်ပွားများလာအောင်ကျွန်တော်တို့အဲဟိုလူငယ်တွေရဲ့ယင်ပတ်တဲ့ဟိုကျွန်တော်တို့ကအောင်ဆန်းစိတ်ဓာတ်တွေထည့်ပေးခြင်းနဲ့အတွက်ကြောင့်ကျွန်တော်တို့ခြေတက်လာဖြစ်ပါတယ်ဗျခါရလေးညွေမဲ့အာဇာနည်နဲ့ကိုဖြစ်မမဲ့နေမှာလည်းယနေ့ပြင်သရီတရားထားဖို့အချင်းအမြားပြည်သူအမြားပြည်သူအာဇာနည်နဲ့ကိုလေကျွေးရှူရပဲအလေးပြုပါမယ်ကျွန်တော်တို့နိုင်ငံမှာကျွန်တော်တို့နိုင်ငံဒူနိုင်ငံသားတွေနိုင်ငံသားကောင်းဖြစ်ဖို့ပေါ့နော်နိုင်ငံသားကောင်းဖြစ်ဖို့ဆိုရင်ဒီနိုင်ငံသားတွေကသူတို့ယင်ထဲမှာသူတို့စံထားတဲ့ပုံကူတယောက်ရှိဖို့လိုတယ်အဲ့ဒါကဗိုလ်ချုပ်အောင်ဆန်းပေါ့နော်ဗိုလ်ချုပ်ကို role model အနေနဲ့ထားပြီးတော့ကျွန်တော်တို့အဲ့လိုမျိုးကြင်ကြံနေထိုင်မှသာအဲ့လိုမျိုးစိတ်တွေနဲ့တည်ဆောက်မှသာဒီတိုင်းပြည်ကိုဟိုအမြန်ဖွံ့ဖြိုးအောင်ပေါ့နော်ပြီးရင်စစ်မှန်တဲ့ဒီမိုကရေစီရဖို့ပေါ့ဒီဖက်ဒရယ်ပြည်ထောင်စုပေါ့ဒီမိုကရေစီပြည်ထောင်စုတည်ဆောက်နိုင်ဖို့ပေါ့ဒါတွေကအထောက်အပံ့ဖြစ်မှာပေါ့နော်အဲ့တော့ဟိုနိုင်ငံသားတွေဒိုင်းနိုင်ငံသားတိုင်းနိုင်ငံသားတိုင်းကဒီဗိုလ်ချုပ်အောင်ဆန်းရဲ့စိတ်သက်ကိုဟိုအတိုင်းကြင်ကြံဖို့လိုတာပေါ့နေလာနာလေးခါရလေးညွေးပေးမယ်အာဇာနည်နဲ့ကိုဖြစ်မမဲ့နေမှာလေနဲ့ပြင်သရီတရားထားဖို့အချင်းအမြာပြည်သူအမြာပြည်သူအာဇာနည်နေ့ကိုလေကျွေးရှူရပဲအလေးပြုပါမယ်အာဇာနည်နေ့အခမ်းအနားဆိုတာဒီကြွချုံသွားတဲ့အာဇာနည်ရေပေါ့နော်ဟိုဘယ်လိုလဲသူတို့လမ်းဆွတဲ့အနေနဲ့ပေါ့နော်ပြုလုပ်ပြီးအခမ်းအနားလို့မြင်ပါရှင့်ဒီလိုခန္ဓာရီလုပ်ပေးကြပြင်ညီမတို့လူငယ်ရေပေါ့နော်အာဒီနောက်နိုင်ငံတော်ကြီးရောဘလို့တိုးတက်အောင်လုပ်မယ်နောက်ပြီးတော့ဒီခေါင်းဆောင်ကြီးလှုပ်ရတဲ့အတိုင်းပေါ့နော်နောက်ထပ်ရှေ့ဆက်ပြီးတော့ဘလို့မျိုးဖွင့်ပြတိုးတက်အောင်လုပ်မယ်ဆိုတာရပါတယ်ညီမဟုတ်ကျွန်တော်အနေနဲ့ပြောချင်တာကတော့ကျွန်တော်နိုင်ငံအတွက်ဒါဒီနေ့ကလုံးဝအရေးကြီးပြီးတော့မှကျွန်တော်တို့နိုင်ငံချွတ်ချုံကျသွားခဲ့တယ်ပထမအောင်ဆုံးခြေလှမ်းဖြစ်တဲ့အတွက်ကြောင့်မလို့ဟိုကျွန်တော်တို့ဒီပြည်သူပြည်သားကျွန်တော်ကြောင်းဆောင်ကြောင်းသားကျွန်တော်နိုင်ငံမှာရှိတဲ့နိုင်ငံမှာအပေါင်းနေတဲ့အာသာနေနေကိုလုံးဝမမေ့ဘဲနဲ့ဟိုမိမိတို့စိတ်ထဲနှလုံးသားထဲမှာအမြဲတမ်းရှိနေဖို့ကျွန်တော်ဒီနေ့ကနေပြောကြားချင်ပါတယ်